2014-2015 ဘဏ္ဍာနှစ်အတွက်နိုင်ငံတော်ဘတ်ဂျက်တွေကိုစီမံကိန်းတွေအတွက်သုံးစွဲမှုနဲ့ပတ်သက်ပြီးမြန်မာနိုင်ငံရဲ့မြို့နယ်ပေါင်း180မြို့နယ်ကိုလေးလာကြည့်ပါကပွင့်လင်းမြင့်တာမှုအားနည်းပြီး20ရာခိုင်နှုန်းခန့်သာပြီးစီအောင်အကောင့်ထဲပေါ်ဆောင်ရွက်နိုင်တာကိုတွေ့ရတယ်လို့သိရပါတယ်။ဒီလိုပြောကြားမှုကိုဘတ်ဂျက်လေးလာစောင့်ကြည့်ရေးအကြံပေးအဖွဲ့ကဇွန်လ29ရက်နေ့ကရန်ကုန်မြို့မှာရှိတဲ့တော်ဝင်နေစီခမ်းမမှာကျင်းပတဲ့2014-15ဘတ်ဂျက်လေးလာစောင့်ကြည့်ရေးအစီရင်ခံစာကိုရှင်းလင်းတင်ပြဆွေးနွေးပွဲအခမ်းအနားမှာပြောကြားခဲ့ပါတယ်။ဝန်ကြီးဌာနရဲ့ဘတ်ဂျက်ခွဲဝေသုံးစွဲမှုအပေါ်Institute for Peace and Social Justice (IPJS) Capacity Development Center (CDC) နဲ့ Renaissance Institute (RI) တို့ပူးပေါင်းပြီးလေးလာသုံးသပ်တဲ့အစီရင်ခံစာတရက်ကိုဇွန်လ29ရက်နေ့ကထုတ်ပြန်ခဲ့တာဖြစ်ပါတယ်။ထုတ်ပြန်ခဲ့တဲ့အစီရင်ခံစာအရဝန်ကြီးဌာနရဲ့ဘတ်ဂျက်သုံးစွဲရမှာအလွေအလွေဖြစ်နေမှုတွေစီမံကိန်းတွေအကောင့်ထဲဖော်မယ်လို့ဘတ်ဂျက်တင်ထားပေမဲ့လက်တွေမှာအကောင့်ထဲမဖော်ဖြစ်သေးတဲ့ဝန်ကြီးဌာနတွေရှိနေကြောင်းနဲ့အထူးသဖြင့်ကျန်းမာရေးဝန်ကြီးဌာန၊မွေးမြူရေး၊ရေလုံငန်းနဲ့ကျေးလက်ဒေသဖွံ့ဖြိုးရေးဝန်ကြီးဌာန၊ဆက်သွယ်ရေး၊သတင်းအချက်အလက်နဲ့ဤပညာဝန်ကြီးဌာန၊နေဆက်ရေးရာဝန်ကြီးဌာန၊ပညာရေးဝန်ကြီးဌာန၊စောက်လုပ်ရေးဝန်ကြီးဌာနနဲ့ရထားပို့ဆောင်ရေးဝန်ကြီးဌာနတို့ဖြစ်တယ်လို့ဖော်ပြထားပါတယ်။ကျန်းမာရေးဝန်ကြီးဌာနအနေနဲ့စုစုပေါင်းအကောင့်ထဲပေါ်ရမယ့်လုပ်ငန်းပေါင်း230ကျော်မှ68ခုကျန်နေသေးကြောင်းဆက်သွယ်ရေးသတင်းအချက်အလက်နဲ့ဤပညာဝန်ကြီးဌာနအနေနဲ့လုပ်ငန်းပေါင်း160ကျော်မှ63ခု၊မွေးမြူရေးရေလုံငန်းနဲ့ကျေးလက်ဒေသဖွံ့ဖြိုးရေးဝန်ကြီးဌာနဟာလုပ်ငန်းပေါင်း140ကျော်မှ38ခုလှုပ်ဆောင်မှုကျန်နေသေးတယ်လို့ဖော်ပြထားပါတယ်။ပညာရေးဝန်ကြီးဌာနဟာလုပ်ငန်းပေါင်း340ကျော်မှ29ခု၊နေဆက်ရေးရာဝန်ကြီးဌာနဟာလုပ်ငန်းပေါင်း41ခုမှ16ခု၊စောက်လုပ်ရေးဝန်ကြီးဌာနဟာလုပ်ငန်းပေါင်း82ခုမှ15ခုလှုပ်ဆောင်မှုကျန်ရှိနေကြသေးပြီးရထားပို့ဆောင်ရေးဝန်ကြီးဌာနအနေနဲ့လုပ်ငန်း32ခုမှ14ခုလှုပ်ဆောင်မှုကျန်ရှိနေသေးတယ်လို့လည်းဖော်ပြထားပါတယ်။စုစုပေါင်းဝန်ကြီးဌာန28ခုရဲ့လုပ်ငန်းပြီးစီးမှုအခြေအနေကိုဖော်ပြထားပြီးအဲ့ဒီ28ခုကလှုပ်ဆောင်တဲ့စီမံကိန်း1290ကျော်မှ258ခုဟာမလှုပ်ဆောင်ရသေးတဲ့စီမံကိန်းတွေဖြစ်ပြီးလှုပ်ဆောင်စဲစီမံကိန်း940နဲ့လှုပ်ဆောင်ပြီးစီမံကိန်း295ခုရှိရလို့ဖော်ပြထားပါတယ်။ရှာကိုင်းတော့အနေနဲ့ပြီးစီအောင်ဆောင်ရွက်နိုင်တဲ့စီမံကိန်း22ရာခိုင်နှုန်းရှိပြီးစောက်လုပ်စဲစီမံကိန်း56ရာခိုင်နှုန်းနဲ့လုံးဝဆောင်ရွက်နိုင်ခြင်းမရှိတဲ့စီမံကိန်း22ရာခိုင်နှုန်းရှိရလို့ဖော်ပြထားပါတယ်။